ံပြောင်းလဲဆိုကျွန်တော်ဟိုကျွန်တော်ဆရာတော်ပေါ့နော်ပြောခဲ့တဲ့စကားတစ်ခုကျွန်တော်ပေါ့ပြောင်းလဲသွားတယ်ဒါလောက်တော့ဆရာတော်ပြောတယ်ခန္ဓာကိုယ်ဆိုအငှားရောက်တာဒီခန္ဓာကိုယ်တန်အောင်ခိုင်းရင်မင်းတို့အကျိုးရှိမယ်အေးဒီခန္ဓာကိုယ်မင်းကအရာတိုင်းတနာနေဟိုကလုံးရင်ပင်မမယ်ဒါလုံးရင်ပင်မမယ်ဟိုလူနဲ့ဒီခန္ဓာကိုယ်ကိုကငဲ့နေကိုပဲဒုက္ခရောက်မှာအဲ့တော့ဒီကောင်ကအချိန်တန်ကြရင်ပြာဖြစ်မှာကောင်သူ့ကိုတန်အောင်ခိုင်းတန်အောင်ခိုင်းရင်မင်းတို့အကျိုးရှိမယ်သူ့ကိုတန်အောင်မခိုင်းရင်အကျိုးမရှိဘူးအဲ့ဒီစကားပေါ့နော်ကျွန်တော်ဆိုလို့ရှိရင်မှလန်ဒန်တို့ပါလို့မှမာကတ်လိုက်တယ်ဘရီဇိုမှာဘာရအဝယ်တော်လုပ်တယ်ဆိုတော့ကျွန်တော်တော့လာစား3-4သိန်းလောက်ရကျွန်တော်ဒီဆက်ဖွဲ့လဲဝင်တော့တည့်ရက်မှာ3,000ပဲရအများကြီးกว่าဒါပေမဲ့ခုနပြောသလိုကျွန်တော်မသိခင်မှာကျွန်တော်ဖြစ်ချင်တဲ့အရာတခုဖြစ်ရင်လုပ်ချင်တဲ့အရာလုပ်ရင်တန်တယ်လို့ယူဆရတယ်အဲဆရာတော်ပြောတဲ့ပြဿနာထင်ကျွန်တော်ပေါ့အကြောင်းနဲ့တော့ဟုတ်ကျွန်တော်အင်းတော့ကတ်စတမာလုပ်တယ်အဟိုအရာရှိဆံပွဲဖြစ်ခိုင်းတလားလို့မှဦးလေးပြုတ်လို့ကျွန်တော်ပြုတ်ခဲ့ရအဲ့လိုမျိုးပေါ့ကျွန်တော်ကျင်နေခဲ့အဲဒါမဲ့အဲ့ချိန်မှာကျွန်တော်သွားပြီးငါဖြစ်ချင်တာအရာရှိဖြစ်ချင်တာလीငါမဖြစ်ခဲ့ဘူးမဖြစ်ခဲ့မှာကျွန်တော်မှာဝါသနာရှိတယ်ဝါသနာနဲ့ထပ်ကြိုးစားတယ်ဇီမန်းချက်ကတော့ခုနကကာဆန်မှာအရာရှိတယောက်ဖြစ်ချင်တယ်တော့ဇီမန်းချက်မဖြစ်ဝါသနာနဲ့ကြိုးစားတယ်အဲ့လိုမျိုးပဲဟိုဘယ်သူမှလည်းမတိုက်ခဲ့ဘူးကျွန်တော်ပြောပြရပြီကျွန်တော်မီလိုမန်တို့ဘွားဆိုဖုန်းကြောင်းမှာတက်ရဟုတ်တယ်နော်စပိုးစင်းကတော့တက်ခွင့်တက်ရမင်းသားဖြစ်တဲ့အချိန်မှာဟိုတယ်တက်ရဒါပဲအတိအကိုကြိုးစားဖို့ပဲသွားပြီးတော့ဒီဟာဟိုဟာတဲလို့ငါတို့ကြောက်ဒီနေရာထားလို့ဆိုတာမျိုးမပြောတော့ဘူးအသူတို့ဖြစ်ချင်သူတို့ကြိုးစားသူတို့လိုက်ပြီးဝေမဝေပန်နဲ့အတူတူဖြစ်ရင်ငါတူတူကြိုးစား तू ဟိုတယ်တဲ့ငါတင်းဟိုတယ်တဲ့နိုင်အောင်ဟုတ်တယ်ဒါပဲအကျွန်တော်ခံချက်အဲ့လိုမျိုးဟုတ်ခံချက်ပြင်နာကြည့်ချက်ကိုရှိတယ်နာကြည့်ချက်မရှိဘူးခံချက်နဲ့ပဲလုပ်ရအောင်ဒါကဘာလို့မမနာဘာလို့မပါတောင်းနေတောင်းအမုန်းမှမရှိဘူးမမုန်းတာကောင်းတယ်ဟုတ်ပြီပဲတက်တက်နေအောင်ဖတ်သားခဲ့ရတယ်ရှိရပါဘောပဲဆက်ဖွဲ့ဆိုတာပြင်မန်းတယ်အခုအကိုလို့ပြကင်မရာဆိုတာဒါတိတိလေးကျွန်တော်တော့ 57 trying box ကိုကင်မရာကိုထမ်းပြီးတော့ဒီကြိုက်ထူးတောင်းမော်လို့ပါကိုတက်ကြတာလေတက်မှာဒါမဲ့ကျွန်တော်ပြောပြပါပြောကျွန်တော်ဒီကောင်တောင်းအောင်ခိုင်းမှာဒီခန္ဓာကိုလူဘွားရောက်တယ်တောင်းအောင်ခိုင်းမယ်တောင်းအကျိုးရှိရှိတောင်းအောင်ခိုင်းသွားမယ်အဲ့တော့ကျွန်တော်တို့အချိန်တန်ကြရင်ဟိုသူဖះဟိုဆရာတော်ပြောသူတခုခုတော့ပြန်ရမှာကျွန်တော်ဒီကောင်ကြီးကိုငဲ့နေကျွန်တော်ပဲဒုက္ခရောက်တယ်အဲ့လိုသူများတဲ့ပုံပြီးစူးစမ်းတယ်ဟုတ်ကဲ့အဲ့တော့ပြီးခဲ့တဲ့ရင်းနှီးခဲ့မှုတွေကအခုရရှိလာတဲ့နေရာတခုပေါ်မှာဘယ်လိုကြိုးပမ်းအောင်ရှိမှာလဲကျွန်တော်အခုရ30ခန်းလုံးမှရှိသေးတယ်ကျွန်တော် 80 ခန်းလုံးတော့ပရိသတ်လက်ခံတဲ့ဒီပြောပြအောင်စူးစမ်းအောင်ကျွန်တော်ကကျွန်တော်အောင်မြင်မှုတို့ဘရောမမတတ်မှတ်ဘူးကျွန်တော်စူးစမ်းနေအငြင်းနဲ့စူးစမ်းနေတိတ်ရက်ထိတည်းစူးစမ်းတော့ဟုတ်ကဲ့